မင်္ဂလာပါခင်ဗျာ PBC ရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်တင်ဆက်ပေးနေပါပြီကျွန်တော်မောင်စီရပါကမ္ဘာဘောလုံးလောကရဲ့ဩဇာရှိဆုံးလူမျိုးဖြစ်တဲ့ဆက်ပလက်တနဲ့မစ်ရှယ်ပလက်တီနီတို့ကိုဘောလုံးလောကကနေရှင်းနှစ်ပယ်လိုက်ပါပြီတရုတ်ပြည်တော်မှကရှန်ဇန်မြို့မှာမြေပြိုမှုကြီးဖြစ်ခဲ့လို့ဆောက်အုံပေါင်း30ကျော်ပျက်စီးပြီးပျောက်ဆုံးနေသူတွေကိုလည်းရေးပေါ်အဖွဲ့ဝင်1000ကျော်နဲ့ကယ်ဆယ်ရေးတွေလုပ်နေရပါတယ်အိန္ဒိယအစားအစာတွေကိုခစ်သစ်စတိုင်နဲ့စီမံချက်ပြုတ်နေကြပါပြီ။ဘာတွေများထူးခြားလာမလဲဆိုတာလဲယူဆပါပါခင်ဗျာ။ကမ္ဘာဘောလုံးလောကရဲ့အထင်ကရပုဂ္ဂိုလ်ကြီးနှစ်ဦးဖြစ်တဲ့ကမ္ဘာဘောလုံးဖွဲ့ချုပ်ဖီဗာရဲ့ဥက္ကဋ္ဌဆက်ပလက်တနဲ့ဥရောပဘောလုံးဖွဲ့ချုပ်ဥက္ကဋ္ဌမစ်ရှယ်ပလက်တီနီတို့ကိုကျင်းပပိုင်ဆိုင်ရာစည်းကမ်းတွေကိုမလိုက်နာကြောင်းစစ်ဆေးတွေ့ကြရလို့ဘောလုံးလောကအနေနဲ့ရှင်းနေပယ်လိုက်ပြီဖြစ်ပါတယ်။အသက်86နှစ်ရှိပြီဖြစ်တဲ့မစ္စတာဘလက်တာကသူဟာစည်းကမ်းရှိတဲ့သူအလုတ်မလုတ်ပဲရတဲ့ငွေကိုဘတော့မှမယူဘူးလို့ဆူရစ်မြို့မှာသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။အဲဒီပြည်ပြမှုကလည်းချက်ချင်းအသက်ဝင်တာဖြစ်ပါတယ်။အကြောင်းစကားကိုတော့ကုမိုးမြင့်ကပြောပြပေးပါပါ။ I am sorry that I am still လူတကာဝိုင်းထိုးခံရတဲ့တဲ့အိတ်တစ်ခုဖြစ်နေရတဲ့အတွက်စိတ်မကောင်းပါဘူး။ FIFA ဥက္ကဋ္ဌတယောက်အနေနဲ့ရောဘောလုံးလောကအတွက်ပါဝန်နေပါတယ်။ President of FIFA this punching ball ဆက်ဘလက်တာရဲ့တောင်းပန်စကားပါ။ကမ္ဘာဘောလုံးလောကမှာဩဇာအရှိဆုံးဆက်ဘလက်တာနဲ့ UEFA ဥက္ကဋ္ဌမစ်ရှယ်ပလာတီနီတို့ဟာအခုတော့အဂတိလိုက်စားမှုအလွဲသုံးစားမှုတွေနဲ့အရေးယူခံရပါတယ် Individuals looking for their own တူးချင်းရဲ့ကိုချိုးစည်းဝါးကိုချီလွန်းတဲ့အခါကျတော့ကိုတာဝန်ယူနေတဲ့အဖွဲ့အစည်းရဲ့တာဝန်နဲ့ယူထားတဲ့ယာဒူးတွေကိုပါမှိတ်သွားတတ်ကြပါတယ်ဒါကဇူရစ်မြို့ကဟိုတယ်တစ်ခုကို FBI ကဝင်ရောက်စီးနှင်ခဲ့တော့ကပါအဲ့ဒီချိန်ကဘလက်တာနဲ့ပလာတီနီတို့ဟာပြိုင်ပွဲကြီးတွေဖြစ်ပါလေ I said that ခင်ဗျားထွက်တဲ့နယ်လို့သူ့ကိုပြောလိုက်တယ်အဲ့ဒီကိစ္စမှာသူ့မှာတာဝန်ရှိဆုံးဒီလိုချိန်နေမျိုးနဲ့ဖီဘာနဲ့တူတူရှေ့ဆက်သွားလို့မဖြစ်ဘူးအဲ့ဒီချိန်ကပလာတီနီဟာဘလက်တာနီယာကိုဆက်ခံမဲ့သူအဖြစ်နာမည်ကြီးနေပါလေဒါပေမဲ့နောက်ပိုင်းကျတော့ပြဿနာတွေမှာသူလည်းပါလာပါလေရုပ်မြင်သံကြားလွှင့်ခွင့်ရတဲ့ငွေတွေကိုအလွဲသုံးစားလုပ်မှုနဲ့ဘလက်တာကိုစုံစမ်းစစ်ဆေးနေတဲ့အကြောင်း Swiss တရားရုံးကကြေညာခဲ့ပါလေဒါအပြင်ဘလက်တာကနေပလာတီနီကိုငွေပေးခဲ့တာကိုလည်းတွေ့ရှိခဲ့ပါတယ်။ဒီငွေပမာဏကဒေါ်လာ2သန်းပါ။ပလာတီနီဘက်ကတော့1988ကနေ2002ခုနှစ်ကြားဖီဘာအကြံပေးလုပ်ခဲ့တဲ့အတွက်ဒီငွေတွေကိုတရားဝင်ရရှိတာလို့ဖြေရှင်းထားပါတယ်။အခုတော့နှစ်ယောက်စလုံးအေးအေးယူခံထားရပါတယ်။ဘောလုံးလောကသားအများစုကတော့ဘလက်တာနဲ့ပလာတီနီတို့နှစ်ယောက်စလုံးကိုယာရုကနေထွက်ဖို့နဲ့တန်ရှင်းတဲ့ဘောလုံးလောကဖြစ်လာဖို့အတွက်မျှော်လင့်နေကြပါတယ်ခင်ဗျာ။ကျွန်တော်မိုးမြင့်ပါတရုတ်ပြည်တော်ပိုင်းကရှန်ဇန်မြို့မှာတော့မြေပြိုမှုကြီးဖြစ်ခဲ့ရမှာအဆောက်အုံပေါင်းအများပြားပျက်စီးသွားခဲ့ပါတယ်။ဆက်မှုဆောင်တစ်ခုပေါ်ကိုရှုပ်မြေတွေပြိုဆင်းလာခဲ့တာဖြစ်ပြီးအခုတည်းကလူပေါင်း62ဦးပျောက်ဆုံးနေဆဲပါ။အခုတော့ကယ်ဆယ်ရေးသမား1000ကျော်နဲ့ကယ်ဆယ်ရေးလုပ်ငန်းတွေကိုဆောင်ရွက်နေပါတယ်။အာဏာပိုင်တွေဘက်ကတော့ဒါဟာလူလုတဲ့မြေစာပုံကြီးတွေအခြေမခံပဲပျိုဆင်းခဲ့ရတာကြောင့်ဖြစ်တယ်လို့ပြောကြပါတယ်။ကျောင်းစကောမှမေဆန်ဒီကပြောပြမှာပါ။ဆက်မှုဆောင်တစ်ခုလုံးရှင်စည်းမြေတွေနဲ့ပြည့်နှက်နေတဲ့ပင်လယ်ပြင်ကြီးထဲမှာနစ်မြုပ်နေသလိုပါပဲ။အစာအုပ်တွေအကုန်လုံးနီးနီးလဲပြိုလဲခဲ့ပါတယ်။ဆက်ယုံ14ခုနောက်ပြီးရုံးငန်းတွေအလုံတမအဆောင်တွေအပေါ်မြေကြီးတွေဖုံးသွားပါတော့တယ်။ဒါကမိုဘိုင်းဖုန်းနဲ့ရိုက်နိုင်ခဲ့တဲ့ဗီဒီယိုပါ။ဒီဖြစ်ပျက်ကိုမြင်လိုက်တဲ့သူတွေတောင်ခဏကြာတော့အထိတ်တလန့်ထွက်ပြေးခဲ့ကြရပါတယ်။ကယ်ဆယ်ရေးအဖွဲ့တွေကလည်းမြေကြီးတွေအောက်ကလေခုနေတဲ့နေရာတွေမှာအသက်ရှင်ကျန်ရစ်သူတွေရှိနေနိုင်မလားဆိုပြီးလိုက်လံရှာဖွေနေကြပါတယ်။此次灾害滑坡覆盖面积约 area 的 square meter 38000ရှိတဲ့နေရာတစ်ခုလုံးမြေကြီးတွေနဲ့ဖုံးလွှမ်းသွားခဲ့ပါတယ်။ရှင်သေးမြေတွေနဲ့အပျက်စီးတွေရဲ့အထူဟာရှင်နေမှာဆိုရင် 10 meter လောက်ထိကိုရှိပါတယ်။ဆက်ဆကျင်းတော့မြေကြီးတွေကိုလက်နဲ့ပဲတူးနိုင်ခဲ့ကြပြီးနောက်မှဆက်ရဲနေရာကြီးတွေနဲ့တူးဖော်နိုင်ခဲ့ကြပါတယ်။အခုလိုမြေပြုတ်မှုကြီးဆိုးဆိုးရွားရွားဖြစ်ရတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးပြည်တွင်းမီဒီယာတွေကလည်းမေးခွန်းထုတ်မှုတွေရှိနေပါတယ်။ဆောက်လုပ်ရေးလုပ်ငန်းတွေကစွန့်မြေပစ္စည်းတွေကိုစက်မှုဇုံနာကကြောက်ကျဲမှာတွားပြီးမစုပုံသင်ခဲ့ဘူးလို့ဒေသခံတွေကပြောကြပါဗျ။လွန်ခဲ့တဲ့နှစ်30လောက်ကတော့ရှန်ဇန်မြို့ဟာရေလုပ်ငန်းမဲ့လုပ်ကင်ပြီးတိတ်ဆိတ်အေးဆေးတဲ့မြို့လေးတစ်မြို့ဖြစ်ပြီးအခုတော့စက်မှုဇုံကြီးတစ်ခုဖြစ်နေပါပြီ။အခုလိုစီးပွားရေးတိတိတသာဖွံ့ဖြိုးတိုးတက်လာတာနဲ့အတူအနေရဖြစ်စေတဲ့ဆောက်လုပ်ရေးလုပ်ငန်းတွေလည်းများလာနေပြီးအစိုးရဘက်ကလုံခြုံစိတ်ချရေးကိုဦးစားပေးသင့်သလောက်ပေးရလားဆိုပြီးမေးခွန်းထုတ်မှုတချို့လည်းရှိနေပါတယ်။ကျမမီဆန်နေပါရှင်။ခရိုရှားနိုင်ငံကသတင်းတွေကိုဆက်ပြီးရှုစားတော့ပါခင်ဗျာ။တရုတ်ပြည်ကဘဲဂျင်းမြို့တော်မှာရှိတဲ့မေးခွန်းမြူတွေကိုရှင်းနိုင်ဖို့စက်ရုံလုပ်ပေါင်း2000ကျော်ကိုလုပ်ငန်းလည်ပတ်မှုတွေကိုရပ်ရင်ရပ်မရပ်ရင်လျှော့ချဖို့အတွက်ညွှန်ကြားထားပြီးဖြစ်ပါတယ်။ဘေကျင်းမြို့တော်မှာအစိတ်ရှိတဲ့မိဂုံမြူတွေဖုံးနေတာ3ရက်ဆက်တိုက်ရှိပြီဖြစ်ပါတယ်။
အာဏာပိုင်တွေကလည်းအရေးပေါ်အခြေအနေတွေမှာအမြင့်ဆုံးအနည်းအောင်အဆင့်ကိုသတ်မှတ်လိုက်ပြီးဖြစ်ပါတယ်။နိုင်ငံတွင်းကတခြားမြို့ကြီး33မြို့မှာလည်းအဲ့ဒီလိုဆောင်ရွက်နေကြပါတယ်။အာဖဂန်နစ္စတန်တောင်ပိုင်းကဆန်ကင်းခရိုင်ထဲမှာရှိတဲ့ရဲစခန်းတွေကိုတာလီဘန်ကတိုက်ခိုက်နေရမှာအခုဆိုရင်ဟဲလ်မန်ပြည်နယ်ကတခြားနေရာတွေနဲ့လုံးဝဆက်သွယ်လို့မရတော့တဲ့အကြောင်းအကြီးတန်းရဲအရာရှိတူကပြောပါတယ်။နေရာလောက်တိုက်ပွဲတွေပြင်းထန်ဖြစ်ပွားခဲ့တာကြောင့်စစ်တပ်နဲ့ရဲတို့ကလည်းသူတို့စခန်းကိုကာကွယ်နေရတယ်လို့ဆိုပါတယ်။အသေးပြောက်တွေလည်းရှိသလိုလက်နဲ့ခဲရမ်းပြီးကြောင့်တဲ့စားနဲ့ရိတ်ခါတွေလည်းကုန်ခန်းစာပြုတ်လာနေပြီလို့ပြောပါတယ်။စပိန်နိုင်ငံမှာကျင်းပခဲ့တဲ့ထွေထွေရွေးကောက်ပွဲမှာတော့ချိုးချံခြွေတာရေးစန့်ကျင်သူတွေနဲ့ Liberal Party တွေကနေရာတော်များများမှာနိုင်ခဲ့ပြီး Conservative တွေရဲ့ Popular Party ကတော့ Parliament ကသူတို့နေရာတော်များများဆုံးရှုံးခဲ့ပါတယ်။ဒါပေမဲ့ဘဲပါတီကမှအပြတ်အသတ်မနိုင်ခဲ့တာကြောင့်အခုဆိုရင်ညွန်ပေါင်းအစိုးရဖွဲ့ဖို့အတွက်ကိုဆွေးနွေးသွားတော့မှာဖြစ်ပါတယ်။အိန္ဒိယဟင်းရဆိုရင်စီပါမယ်အနံ့မွေးမယ်ပူမယ်ဆက်မယ်ဒါမျိုးထင်ကြတာများပါတယ်အဲကြောင့်လဲခုဆိုရင်အိန္ဒိယကစပိုမှုတွေကသူတို့ဟင်းရကိုခစ်နဲ့အညီ style ပြောင်းပြီးတော့ချက်ဖို့ကြံနေကြပါပြီဘာတွေများပြောင်းလဲသွားနိုင်မလဲကိုသက်ထွေးနိုင်ကပြောပြပေးပါမယ်အာလူကင်ကိုမုံညင်းစိအနံ့နှစ်နဲ့ဒင်းညင်ထဲပြီးချက်ထားတဲ့ဟင်းမှာဟင်းသီးရနဲ့လှုပ်ထားတဲ့ကပတ်ပေါ်ကိုပက်စတိုဆော်လေးဖြန့်ချိုကြိုက်တယ်ရင်တော့ဂျလေဘီမုတ်ပေါ်ကိုဂုံကမန်လေးတင်ပေးထားတယ်။အိန္ဒိယအစားအစာတွေကိုထူးခြားအောင်ပြင်ဆင်ထားတဲ့မွန်ပိုင်းချစ်ဆိုင်မဆလာလိုင်ဘရီစားတောက်ဆိုင်ဟာနိုင်ငံခြားကဖောက်သည်တွေပို့ရအောင်ကြိုးစားနေပါတယ်။ UAE နဲ့အမေရိကန်မှာလည်းစိုင်ကွက်တွေဖွင့်ထားပါပြီ။ We need a paradigm shift in the way people perceive Indian food. အိန္ဒိယအစားအစာတွေကိုလူတွေပိုလက်ခံလာအောင်ခြေကန်းစာပြီးပြောင်းဝင်လိုပါတယ်။ပြီးတော့ခင်မီစင်မြင့်စားတောက်ဆိုင်တွေလည်းထပ်ဖွင့်ဖို့ရှိပါတယ်။ဒါမှနိုင်ငံခြားကအရသာကောင်းကောင်းကြိုက်တဲ့သူတွေကိုပို့ပြီးဆွဲဆောင်နိုင်မှာကမ္ဘာနဲ့ကလူတွေအိန္ဒိယအစားအစာကိုပို့ကြိုက်လာအောင်ပြင်ဆင်ထားတဲ့ဘာမီလီယန်စားတောက်ဆန်တွေနယူးယောက်နဲ့ချီကာဂိုမှာဖွင့်ထားပါပြီဒီဟာကလက်တင်နဲ့အိန္ဒိယဟင်းချက်နီကိုပေါင်းဆက်ထားတာပါအာဂျင်တီးနားအသားငင်ကိုအိန္ဒိယဟင်းခက်အမွှေးကြံနဲ့နယ်နှက်ထားတာပါ If you taken one model and tried it စားကြည့်လိုက်ရင်ထူးခြားတဲ့အရသာတစ်ခုခုတော့ရသွားပါမယ်ကြည်ကောင်းယုံတက်တက်လှလပပပြင်ထားတာမဟုတ်ဘူးမူလအရသာမပြည့်အောင်အထူးစီစဉ်ထားတာပါအိန္ဒိယအစားအသောက်တွေကိုကဘာနှံ့လူကြိုက်များနေပါပြီမူလအရသာမပြည့်ခင်မီတဲ့အပြင်းဆင်ပေါင်းဆက်ထားမှုကအိန္ဒိယစားတောက်ဆန်တွေနိုင်ငံရခြားမှာပို့ပြီးအောင်မြင်လာစေပါတယ်ခင်ဗျာကျွန်တော်တက်ထွေးနိုင်ပါကရောအောက်စားသတင်းတွေကိုရှုစားရအောင်ပါခင်ဗျာအရင်ဆုံးပရီးမီယာလိဂ်အကြောင်းတွေပဲစပါမယ်ဒိန်းဂျာပွဲကြီးပွဲကောင်းရှိပါတယ်ပတ်ပေးစရာရဲ့ဒုတိယညကအာဆနယ်နဲ့တတိယညကမန်ချက်စတာစီးတီးတို့တွေ့မှာပါဒါကဒီသတင်းပတ်ကိုပိုင်းကပွဲစဉ်တွေမှာတော့လက်စစ်စတီးကအက်ဗာတန်ကို3-2နဲ့နိုင်လို့အမှတ်ပေးစရာကိုဆက်လက်ဦးဆောင်နေပါတယ်လစ်ဗာပူးအသင်းကတော့ဝော့ဖို့ကို3-6ပြန်နဲ့ရှုံးခဲ့ရပါတယ်မန်နေဂျာယော်ဂင်ကလော့ကတော့သူ့အသင်းပထမဂိုးပေးလိုက်ရတဲ့ကပြာသွားခဲ့တာလို့ဆိုပါတယ်မန်နေဂျာမော်ရီညိုမရှိတော့တဲ့ Chelsea ကလည်း Sunderland ကိုတက်တက်တတကစားပြီး 3-6 တကုနဲ့နိုင်ပွဲရသွားပါတယ်ခင်ဗျာ Spain က La Liga မှာတော့ Real Madrid က Rayo Vallecano ကို2-3ပေါင်းလို့ဂိုးတရာစင်သွင်းခဲ့ပါတယ်ရလက်က Real က Vallecano ကို 10-2 နဲ့ကိုဂိုးပြတ်နိုင်သွားတာပါ Real အတွက် Gareth Bale 2 ဦးတဲ့က4ဂိုးသွင်းခဲ့တာပါ Benzema က 3-6 နဲ့ Hattrick ပါ Cristiano Ronaldo ကတော့ 2 ဂိုးပဲသွင်းနိုင်ခဲ့ပါတယ်ဒါပေမဲ့အစပိုင်းမှာတော့ Real က2ဂိုးတကိုးနဲ့ရှုံးနေတာပါဒါပေမဲ့ Vallecano 2နီးထိသွားတာကြောင့်အခုလိုဂိုးပြတ်ထွက်သွားတာပါခင်ဗျာထီပေါက်ပြီးမှလက်မှတ်ပြောက်တဲ့အဖြစ်မျိုးအပြင်မှာလည်းတကယ်ဖြစ်တတ်ပါတယ်မင်းညာအမေရိကန်ကမဲဆက်ကြဝလာပြိုင်ပွဲမှာအဲ့လိုခက်ဆန်ဆန်ဖြစ်ခဲ့တာပါခင်ဗျာပြိုင်ပွဲတင်ဆက်သူကဒီနေ့အတွက်မဲဆက်ကြဝလာကိုလံဘီယာမဲပါလို့ချင်းညာသရပူရီပါလေးစောင်းလို့အောင်ပွဲခန်းနေစင်ပါပဲမထင်မှတ်တာဖြစ်သွားခဲ့တာပါအဲ့တော့သူကိုမှားပြီးပေးမိတာပါတကယ်ရတာကမဲဖိလစ်ပိုင်မှာဆိုပြီးတော့ရာပြီးသားကိုချိန်ညာပြန်တော့သူခင်ဗျာထီပေါက်ပြီးမှလက်မှတ်ပြောက်သလိုဖြစ်ခဲ့ရတာပေါ့ခင်ဗျာစီစဉ်တင်ဆက်သူကလည်းပြိသက်တွေကိုတောင်းပန်ခဲ့ရပါတယ်ခင်ဗျာဒီညအတွက်သတင်းများဒီမျှပဲဖြစ်ပါတယ် BBC မြန်မာဘက်ရဲ့နောက်ဆုံးရသတင်းတွေတက်ပုံနဲ့ဗီဒီယိုတွေကို www.bbcbabies.com မှာတော့ရောက်ဖတ်ရှုနားဆင်နိုင်ကြပါတယ်ခုလို BBC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးထူးတင်ပါတယ် BBC ပြိသက်များအားလုံးကိုစိတ်နှပြချမ်းသာရှင်လန်းပါစေခင်ဗျာ